Mà cứ nhớ ra sự đặc mạng lịch sử.
mất giả. Bây giờ mất đi cả phá chết. Tâm mùi yàng mùi yàng. Mất đi lúc chí lúc chả là phá chết. Tinh khá là phá chết. Tâm mùi yàng. Mất đi cả tinh khá là phá chết. Chí lúc. Đàn là gì bị sư tông này. Thì là gì bị sư tông này. Thì là gì lúc bị sư tông. Đàn là gì lúc bị sư tông này. Tinh khá là phá chết. Tâm mùi yàng. Mất đi cả này. Chí lúc chả phù chết. Mất đi hên này. Chí lúc chả phù chết. သမုဒိယသစ္စာကြီးပဲ။ဒါကြွယ်ပဲနဲ့ဖြေပါ။မသိပဲနဲ့ကုသိုလ်ပြုတယ်သမုဒိယသစ္စာ။မသိပဲနဲ့အကုသိုလ်လုပ်သေးလဲ။သမုဒိယသစ္စာ။ဩဒါဖြင့်မသိပဲနဲ့ပြုလုပ်တာတွေဘူးကြီးသစ္စာမသိပဲနဲ့ပြုလုပ်တာဘူးကြီးဖြင့်ဥပါဝအလွန်းနဲ့ချော။မလွဲပါဘူးဗျာ။ပုံစံကြည့်ပါတဏ္ဏမပုံစံကြည့်မသိတာဝိဇ္ဇာပြုလို့တာသင်္ခါရမသိတာကပြုလို့ပြတာသင်္ခါရပါဗျာအခုဆိုပြုလို့သင်္ခါရကမှန်ပါပါဘုဒ္ဓစေနာရီပြုလို့ပဲသင်္ခါရပါဗျာသစ္စာမသိဘဲနဲ့ပြုလို့လို့ရှင်ဘာသစ္စာရောဘုရားပါဗျာဩသမုဒိယသစ္စာဆိုတာပယ်ရမယ်တရားလို့သူကမသိတော့ဒဂရမကြီးပြုလို့ပယ်ရမယ်တရားလို့မသိလို့တယ်မသိလိုက်တဲ့အတွက်ပြုလို့ပါပြုလို့မှန်ပါပါဘယ်နဲ့ကြောင့်ပြုလို့ပါလိမ့်မယ်မဲတယ်မှာမသိလို့ဆရာမှန်ပါပါမသိလို့ပြုလို့ပါတယ်ဆိုတာဖြင့်ရှင်းသွားပြုပါပါအဲ့ဒီငကုဒ္ဒဘုရားကောင်းကြီးကလည်းမသိလို့ပြုလို့တော့ဘူးဒါကငကုဒ္ဒပါကြတော့အမိဝန်ကောင်းတဲ့မှာကသန္တာ၅ပါးပေါ့ဗျာမှန်ပါပါအချိန်ပေါင်းတော့ဖြည့်ရဟုတ်ပါပါဘယ်နဲ့ရံပြေးရပါလေမလုံးမေးကြပါအောင်ဘုရားဓမ္မကိုသစ္စာပါပါဘုရားဘုရားသစ္စာမသိမသိရင်နေရရတာပြုလို့မှုပါလေပြုပါပါဘုရားမသိတာမသိလို့နေလိုက်လို့ရှင်းတယ်တကယ်ကျွတ်တော်သေးတယ်မှန်ပါပါဘုရားမသိရင်လည်းသီလတွေကိုဒါနတွေပြုပြီးဒုက္ခံတရားရပါလေမှန်ပါပါဘုရားဒုက္ခံတာဆိုရင်ဒီပိုင်းမှန်ပါပါဘုရားကြည့်ပါသစ္စာဒုက္ခံတရားပါဘုရားဒါဒီဒုက္ခသစ္စာအလိုလိုရတာလားမသိဘဲနဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ရတာမသိဘဲနဲ့ပြုလုပ်တာရတာဘောင်ရှင်းရှင်းပါဘုရားမသိဘဲနဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ဘာသစ္စာရတာဘုရားသစ္စာရပါဘုရားရခြင်းလို့ရရတာလားတဲ့မသိတယ်မသိဘဲနဲ့ပြုလုပ်တာကဘာသစ္စာလဲဘုရားသစ္စာပါဘုရားဟုတ်ပါဖြင့်ရာဇဝသမုဒိယသစ္စာလို့ရင်ဒုက္ခသစ္စာကြည့်မလို့ခုရမှာရပါပါဘုရားသမုဒိယသစ္စာသာလို့လို့ကျင်ဒုက္ခသစ္စာကြည့်လို့ကြတာမဟုတ်ပါဘူးဘုရားဘာသစ္စာရဒုက္ခသစ္စာရပါဘုရားဒီကုံကဘာတွေပြုလို့ခဲ့ဘုရားပြုလို့ပါဘုရားမသိလို့ပြုလို့တာသမုဒိယသစ္စာရတာဒုက္ခသစ္စာမသိလို့ပြုလို့တာသမုဒိယသစ္စာရတာဒုက္ခသစ္စာဒီဒီကာလပြုလုပ်လို့ရှင်းတဲ့ဒါဒုက္ခသစ္စာသွားတာ။ဟုတ်ပါဘူး။ဒီဒီပြုလုပ်ရင်ဒါကြောင်းပါဘူး။ဒါကြောင်းပါ။ဟုတ်ပါဘူး။ဒါကြောင်းမှဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်ရ။ဟုတ်ပါဘူး။ရှင်း။ရှင်းပါဘူး။ဒါရင်ဒကာကျော်ကြီးတို့ပြန်မှတော့ကျောင်းလာခဲ့။ကျောင်းခဲ့ပါဘူးဗျာ။ဘုရားအောင်ပဲနဲ့ဆို။မှတ်ကျောင်းခဲ့ပါဗျာ။မသိပြုလုပ်ပြရသိညာ။ရပါဘူးဗျာ။မသိတော့ရောင်းမှပေါက်ကားပြီးကာလလည်းကောက်ချစ်တယ်လို့ပြန်တော့လေ။သစ္စာမသိပဲနဲ့အဲငါခန္ဓာဒုက္ခသစ္စာလို့မသိပဲနဲ့ဟုတ်လားရောင်ရဝဲကြလိင်ရောက်ကြကြတယ်မသိတာရေရောင်ရဝဲကြတာသင်္ခါရဒါကျိုးစားတယ်ဆိုတော့ဒီဆက်သွားတယ်လို့ညားရပြရပါပါဘာသစ္စာရဒုက္ခသစ္စာရပါပါတခါဒုက္ခသစ္စာကိုဒီဟာဒုက္ခသစ္စာကိုခန္ဓာကြီးပေါ့လေခန္ဓာပါပါမသိရဘူးဆိုလို့ချင်းဒါကဘောဟုတ်ပါပါဘုရားတခါကြည့်ရနာပါဘောမှာဘောမှာတော့ပဲနဲ့ပေါ်ပါပါဘုရားရောက်လာတာကြီးကိုမသိတာနဲ့ဒါတွေပေါ်ပြန်မှာဘုရားကုဏ္ဏဘာသစ္စာကြီးဘုရားဒါကတော့ဘုရားသစ္စာပေါ်လာပြန်တော့ပြန်ပြန်တော့ပါရတယ်အဲ့ဒီဒုက္ခသစ္စာကိုဒါဓမ္မကြီးကမသိပြန်တော့ဘူးတဲ့ဒါဘောဟုတ်ပါပါဘုရားဟုတ်ပါဘူး။ဘောရံဘာသစ္စာရ။ဘုရားသစ္စာရပါဘူး။ဩဘုန်းကြီးဓမ္မတွေကိယုတ်ကင်းချက်၊ဝဲစိတ်လင်ပန်းချက်။မှန်ပါဗျာ။ဘုရားဝ
တယ်ဆိုသမဏခန္ဒီကြောင့်နေရာတနေ့လုံးလျှောက်များတော့လေဒါကကျောစင်းပေါက်တက်ပေါက်တွေ့အတွေ့ပါဘုရားဘာလို့မသိတော့ဘုရားဒကာရမကဘယ်လိုဆုံးဖြတ်ချက်ချက်ပါဘုရားမသိတော့ဘုရားဒါနဲ့ဒကာကျော်ဒီသစ္စာဟောရတဲ့ဆရာနဲ့တွေ့ဖို့သစ္စာနာရတဲ့နားနဲ့တွေ့ဖို့ရလဲမလွယ်ပါဘူးမလွယ်ပါဘုရားဘုရားလည်းမရှိဘူးဘုရားမတွေ့ခဲ့တာနဲ့ဘလောက်တယ်ဘုရားဘောဟုတ်ပါပါဘုရားအနေသောသိသောလေးဟုတ်ပါပါဘုရားအနေသောသိသော1500ဆိုတော့ဘုရားအောင်ဆရာမလိုတော့ပါဘုရားဒါနဲ့ဖြစ်သေးတယ်အောင်လိုက်စမ်းပါဦးဟုတ်ပါပါဒါနဲ့ဖြစ်သေးတယ်လို့အောင်လိုက်စမ်းပါဦးမသိတဲ့ဒီတဲ့ရှင်မယ်ဆိုရင်ဒီတဲ့စတော်များဆိုတာလာဦးမယ်ဆိုရလေခင်ဗျားတို့သုံးရစေချရအောင်မှန်ပါပါဘုရားမတိတဲ့ရှင်လေးလေးဒုက္ခသက်ကညာလေးပါဘုရားရှင်းညာရှင်းပါပါဘုရားရေကျော်ဒီဘုရားကမသိလို့ရှင်းရှင်းသိအောင်လုပ်ရင်လုပ်မလုပ်လို့ရှင်းရှင်းအဲဒုက္ခသက်ကရှင်းဘယ်တော့စိတ်တောင်းအောင်ဘယ်တော့မှမလုပ်ဘူးလက်စားမသိဘယ်တော့မှမဝင်ဘူးဘုရားရှင်းမလားရှင်းပါပါဘုရားဒါဖြင့်အမသာရဘာအဓိကထားလို့ကိုကောင်းပါလဲ။သစ္စာတိဘူအဓိကထားလို့။သစ္စာတိဘူအဓိကထားလို့ပါဆိုတာကိုဖြင့်တရားကျွဲပုံစံကလည်းပြ၊ပါဇက်ကလည်းပြော၊ရေရည်ဟောနေတယ်ဆိုတာလည်းမှတ်လိုက်တာ။ဒီပြိဋ္ဌာန်မှုပါတရားကျွဲဟောလို့မကုန်ခံဘူး။မှန်ပါပါ။ဟာပြိဋ္ဌာန်မှုပါကဘယ်နဲ့ရောဟောလို့မကုန်မှန်လည်းမလဲလို့ဥပါဝန်တို့ဘမသာရကမေးမကြက်တကယ်တစ်ချက်ချင်းမကဘူးမှန်ပါပါဘုရားဘယ်နဲ့ဆိုကြမလဲမကြက်ပါဘုရားမကြက်တကယ်နဲတာတွေမဟုတ်တော့ဘူးဒီနေ့ဟောတဲ့သို့ပေါ်ရောက်တာရောက်ပါပါဘုရားနောက်တစ်နေ့ဟောပြန်ဒီကရောက်ပါပါဘုရားဒါရောက်ခံနေတဲ့ကနောက်တော့ဘွာသို့ပေါ်ရောက်မှခံတော့ဘူးသိအောင်လုပ်တော့မယ်ဆိုတဲ့စိတ်မွေးကြရမယ်မှန်ပါပါဘုရားညမလို့ရှင်းရှင်းဘိန်းတို့ဒကာရမတွေမှာပြင်ဘယ်နဲ့ကပြောခဲ့တဲ့သူတိပြိတိပဲပြည့်နေမှာမှန်ပါဗျာသူတိပြီးပါလဲပြိတိပြီးပါလဲပြိတိပါလဲငါတို့ငွေတွေပဲနေတာမှန်ပါဗျာငွေရလဲဒုက္ခဖြစ်တယ်မှန်ပါဗျာသေးရလဲဒုက္ခဖြစ်တယ်ပါဗျာမသိလို့နေတာဒုက္ခဖြစ်တယ်ပါဗျာဥပ္ပောဘယ်ကျက်ဆိုမှန်ပါဗျာအဲ့ဒါကြောင့်သစ္စာသိအောင်လုပ်ရမယ်မှန်ပါဗျာသစ္စာသိအောင်လုပ်ရမယ်ဆိုတာတကယ်ကျဲသေချာမှတ်ပါမှန်ပါဗျာသစ္စာသိကြတယ်ဒကာဓမ္မတို့ယနေ့တော့သူတို့ချာချာပဲပြောရအောင်နော်အလုံးမလို့ခဲနဲ့သိနေတာသိညာလို့မှတ်ပါမှန်ပါဗျာအလုံးမလို့ခဲနဲ့သိတာသိညာပါဗျာအလုံးလို့သိသိတာကပညာမှန်ပါဗျာရှင်းမလားရှင်းပါဗျာပညာသိကနိဗ္ဗာန်ပဲ။မှန်ပါဗျာ။အလုံးလုံးသိပညာသိမှနိဗ္ဗာန်ရောက်တယ်။မှန်ပါဗျာ။သစ္စာသိပဲမဲ့ပညာသိပညာသိခွဲပါဘူး။မှန်ပါဗျာ။သဘောကျ။ကျပါပါဗျာ။ဘယ်ရောက်မှသိစ္စာသိမှာပါ။ပညာသိမှာပါဗျာ။ပညာသိဆိုရင်ဘွာသိခန္ဓာထဲမှာဖြစ်ဖြစ်ခြင်းကြီး။မှန်ပါဗျာ။ပညာသိဆိုတာခန္ဓာထဲမှာကြီးလိုက်တဲ့အခါကျတော့ခြင်းမှုပြမှုလေးတွေတွေ့လိုက်တော့အော်အနေဆိုလေအော်အသေးဆိုလေကိုကုက္ကတာလည်းကပြမှန်ပါဗျာဒီအောင်ပဲကပြကုက္ကတာလည်းကပြအနေဆိုလေဆိုတာဖြစ်မှန်ပါဗျာအသေးဆိုလေဆိုတာသိမှန်ပါဗျာအဲ့ဒီအသေးဆိုသိဆိုလေတွေနဲ့ဒီပညာနဲ့မှမြင်နေရတော့ဩနှစ်ခုစလုံးဒုက္ခသစ္စာလားလားမှန်ပါဗျာပါပါလေနှစ်ခုစလုံးဒုက္ခသစ္စာပါပါဗျာနှစ်ခုစလုံးဒုက္ခသစ္စာပါလားသိရတဲ့အခါကျတော့မှပြီးတဲ့ဉာဏ်ကမလို့ခြင်းမှန်ပါဗျာဒီဖြစ်တဲ့ခန္ဓာကြီးကိုမလို့ခြင်းမှန်ပါဗျာမလို့ခြင်းတဲ့အချိန်ကျမှတကယ်ကျဆက်နေဆုံးမှန်ပါဗျာဆုံးသွားတော့မှဒုက္ခဆုံးတဲ့နိဗ္ဗာန်ကပေါ်လာမှန်ပါဗျာဒုက္ခတရားချုပ်သွားတော့မှန်ပါဗျာပါပေါ်လာနိဗ္ဗာန်ပေါ်လာပါဗျာဒါကြောင့်ဒုက္ခတွေချုပ်ငြိမ်းရနိဗ္ဗာန်လို့ဆိုလိုက်မှန်ပါဗျာရှင်းမလားအန္တရာယ်ချုပ်ငြိမ်းရသိပါပါဘုရားဩငါကဘုရားကရုပွယ်နေပါလိမ့်မလို့
ားတော်ရဲ့မျက်နှာဖြေကြပါခင်ဗျားတို့ကြည့်နေတာကစဉ်းစားတယ်ဖြစ်တယ်ဖြစ်တာပါသစ္စာသုခပါပါจิตตาสัจฉุชุบไว้สุขะระมาญีระปัจจาก็บ่ล่ะบ่กวยนี่ญาณเน็จสิบาเด้อลุกบ่เปียวนี่นะลุกบ่เปียวนี่อลุเนี่ยญาณญาณมาละปังโหเค้าเรียกว่าสักกะย่อละก็ละอล้วยสิเด้อลุกบ่เนี่ยญาณแน่มาจิตตาဒါကြိုးရနော်ဒါကြိုးရတော့ဒီတရားကတော့ဖြစ်တယ်ဆိုတာကဒုက္ခဖြစ်သူဆုံးသွားတဲ့အခါကျတော့ဖြင့်ဖြင့်နိဗ္ဗာန်ဘောတော်ဘောလာပြီဒါနဲ့နိဗ္ဗာန်ဘယ်လိုကျွဲနေလို့မဲတဲ့ကဝိဇ္ဇာကျွဲတယ်လို့ဆိုရမလို့တော့ဖြစ်တယ်ကျွဲနေဒုက္ခတစ္ဆာကျွဲနေရှင်းလားဘာကျွဲသူဆုံးသွားကြမှာလားဘာတွေ့ဟောသူွယ်နေတာပဲဆိုတာရှင်းဒါကြောင့်ခန္ဓာမီရောတော့နိဗ္ဗာန်မှန်ပါဘူးခန္ဓာကွယ်နေတယ်ခန္ဓာဆိုတာဒုက္ခသစ္စာခန္ဓာခန္ဓာဆိုတာဘောဝါလေးသူမဆုံးနေသူကနိဗ္ဗာန်မြင်မောင်းဒါကြောင့်လွတ်ရှင်နိုင်လို့ဒီသူမဆုံးရင်အဲ့ဒါဘယ်လိုပြောနေလဲဆိုခန္ဓာပါသိစွာဘယ်လိုပြောနေလဲအဲခန္ဓာဒုက္ခသစ္စာကွယ်ဘယ်လိုကိုကွယ်ဖို့အုပ်နေပါလိမ့်မလဲမေးတော့ဘယ်နှစ်ပြန်နိဗ္ဗာန်ကိုကွယ်ဖို့ပြီးအုပ်နေတဲ့အတွက်တရားဓမ္မတွေတော့ကြောင့်ခင်ဗျားတို့ကအဲဒါလေးကြည့်ကြံလဲဒါလည်းနဲ့နိဗ္ဗာန်ဖို့မနီးလေးကြည့်ကြ။မနီးလေးမြင်နေတာကိုအဲ့ဒါနိဗ္ဗာန်ဟုတ်ပါဘူး။မဖြစ်နိုင်ဘူးကောခန္ဓာကိုယ်နဲ့မှန်ပါဘူး။ရှင်းမလား။မှန်ပါဘူး။ဒါကြောင့်ဒီကိုယ်နဲ့ကောမှန်ပါဘူး။အဲ့ဒါဒီခန္ဓာတွေကိုခင်ဗျားတို့ကသူများခန္ဓာဆုံးအောင်မရှိနိုင်ကိုယ်ခန္ဓာဆုံးအောင်ရှိလိုက်။မှန်ပါဘူး။သူများခန္ဓာဆုံးအောင်မရှိနိုင်ကိုယ်ခန္ဓာဆုံးအောင်ပါဘူး။ဒီလိုလေခြင်းခန္ဓာဒီကားလို့ခြင်းမလို့ခြင်းနဲ့မညာနဲ့လာပါရောသုံးပါသုံးသွားတာကြာကြာဘုရားပေါ်လာသိပါပါဒါဖြင့်နိဗ္ဗာန်ဒီဘုရားပဲနေတဲ့ုံဆိုတာပေါ်လာပါကွယ်အေးဒါကြာဖြစ်ဖြစ်ဒုက္ခသစ္စာပွဲနေဒါနိဗ္ဗာန်မမြင်ကြတာအေးခန္ဓာပွဲနေလို့ခန္ဓာကိုယ်ဘယ်သူဖုံးနေတော့ခန္ဓာဖြစ်ပြဘယ်သူဖုံးနေတော့ဆိုမှအဝိဇ္ဇာကွဲလို့သဘောကျခန္ဓာကြီးကဒုက္ခသစ္စာပါပဲဒီခန္ဓာကြီးကိုရှုကြည့်တယ်ဗျာမမြင်ဘူးဗျာဆိုတော့ဘယ်သူကွဲနေဒီကြတော့ရှင်းတော့ဉာဏ်ပေါ်မှာအဝိဇ္ဇာကွဲသဘောကျဒါဖြင့်ဉာဏ်တော်မှာဝိဇ္ဇာကွယ်နိဗ္ဗာန်တော်မှာဒုက္ခသစ္စာကွယ်ရှင်းမလားဉာဏ်တော်မှာဝိဇ္ဇာကွယ်နိဗ္ဗာန်တော်မှာဒုက္ခသစ္စာကွယ်အဲဒီနှစ်ခုကိုဉာဏ်ရခဲ့လာတော့ဝိဇ္ဇာကချုပ်ဒုက္ခသစ္စာနဲ့သွားပြီဉာဏ်ရခဲ့လာဉာဏ်ရခဲ့လာတော့ဘာနဲ့သွားပြီခန္ဓာကောသိခန္ဓာပါသိဒုက္ခသစ္စာဒါဖြင့်ဒီလိုလို့ဉာဏ်နဲ့သွားပြီကဒုက္ခသစ္စာနဲ့အရင်ဉာဏ်နဲ့သွားပြီမတွေ့ခြင်းတော့ကသိပြမတွေ့ပါဘူးခန္ဓာသိပြမတွေ့ပါဘူးဆိုတော့အဝိဇ္ဇာကွဲနေတာရှင်းတယ်ရှင်းပါဗျာဝိဇ္ဇာတို့တဏှာတို့အပေါင်းပင်နဲ့ကွာကွဲနေတယ်လို့ဆိုလိုက်ပါတော့ရှင်းပြီဒါဖြင့်ဉာဏ်တော်ဘုရင်ကွယ်နေဒုက္ခသစ္စာကဉာဏ်ပေါ်မှာဒုက္ခသစ္စာဉာဏ်ပေါ်မှာရေးထားကြပါရေးစားချုပ်နေမှာစိုးနော်ရေးထားတာအလုံးလုံးတဲ့ပုဂ္ဂိုလ်ဖြစ်ပြမတွေ့ရင်အဝိဇ္ဇာကွယ်လို့ရှင်းမလားရှင်းပါလားဖြစ်ပြမတွေ့ရင်ရှင်းပြီဖြစ်ပြတာတွေ့နေတယ်ဗျာနိဗ္ဗာန်မတွေ့သေးဘူးဆိုရင်ဒုက္ခသစ္စာကွယ်လို့ပါပါဘာသိစ
ာမှတ်ပါဘုရားဒါအလုံးလုံးကမားတွေမှာနိဗ္ဗာန်ရှာတဲ့အခါကြလို့ချင်းဈင်ဒီနှစ်ချက်ဟာဖြင့်အတော်ရေးကြီးတယ်လို့တရားကျွတ်မှိုက်ဘုရားပြန်မဲတယ်ပြန်မဲတယ်ဉာဏ်တော်ဘုရားကွဲနေဝိညာဉ်ပါဘုရားအဲ့ဒါဖြင့်အဝိဇ္ဇာကွဲတော့ဝိညာဉ်ကတခါတော့ရှင်းပြလိုက်ဝိညာဉ်ရှင်းပြတဲ့ဒီနေ့ပြင်နေတဲ့တရားဓမ္မတို့အဝိညာဉ်ရှိတော်ကိုဝိညာဉ်ပါသွားတဲ့အချိန်ဖြစ်ဖြစ်သွားပြီတွေ့ပါဘုရားတချို့ဖြစ်ပြကိုမတွေ့ဘူးပါခဲ့တယ်ရမတွေ့ပါလေငန္နာကူကလည်းဥရိယတရားခန္ဓာကိုကြည့်ဖြစ်ပြခန္ဓာကိုကြည့်ဒါပြီးတော့ပြင်တွေ့ကိုမတွေ့သေးဘူးဘုရားရှုနေတာလည်းကြားပါပြီဆိုတော့ဝိညာဉ်မတော်မှာပါပါဘုရားရှင်းပါပါဘာမတွန်းပါဘုရားမတွန်းနိုင်ခြင်းနိဗ္ဗာန်ဝေးကြသေးတယ်နိဗ္ဗာန်ဝေးကြမှာသေးတယ်တရားဓမ္မတွေသူ့ကိုပဲတွန်းနိုင်အောင်ပါသူ့ကိုတွန်းလာပြီးကြက်ကြက်ရှုပေးရမှာဒုက္ခသစ္စာမတွေ့ကြအောင်ရှာရပါပါဘုရားဒီတဲ့ဒုက္ခသစ္စာမတွေ့ကြအောင်ရှာရပါပါဘုရားရှာလိုက်တဲ့အခါကျလို့ရှင်းဖြင့်ဩဖြစ်တဲ့ကိစ္စတွေပြီဆိုတော့မှတစ်ချက်လမ်းပြီဝိဇ္ဇာတစ်ချက်လမ်းဓမ္မေမနိဗ္ဗာန်တွေ့လားလို့ဆိုတော့မတွေ့သေးဘူးတွေ့ပါဗျာဖြစ်ပြတ်တွေ့ပါဗျာဖြစ်ပြတ်ပါတွေ့တာဒုက္ခသစ္စာပါဗျာမှတ်လိုက်ဒုက္ခသစ္စာတွေ့ပါဗျာဉာဏ်တော်လံလေးကတောင်းပါဥပါအောင်ဒုက္ခသစ္စာပဲတွေ့တွေ့ပါဗျာအဲ့ဒီဒုက္ခသစ္စာကိုလည်းဖြစ်ပြတ်တာတွေ့သေးတယ်ဒုက္ခသစ္စာဖြစ်တယ်လို့ဉာဏ်လေးကမရောက်သေးသေးဘွားမြန်ပါပါဘွားများဒီကလာနေလိုက်ပြီဆိုတော့ဖြစ်တဲ့ညင်းလို့ရင့်ကျက်လာတဲ့ခါကျမုန်းလာတဲ့ခါမှဖြစ်စေနောက်ဘောဒုက္ခဒုက္ခသစ္စာအစ်စ်ပဲလို့ဘုရားကိုဆုံးခဲ့စေချာပါပါအဲ့ဒီဆုံးခဲ့စေချာတော့ဒုက္ခသစ္စာကကွယ်သွားပါပါကွယ်ပြောက်ပါပါကွယ်ပြောက်သွားတော့နိဗ္ဗာန်ဒီနေရာသွားဖို့ပါပါသဘောကျဒါဖြင့်နိဗ္ဗာန်ကလူပွဲကလူဒုက္ခသစ္စာပါဘုရားဒုက္ခသစ္စာကလူပွဲနေတယ်ဒုက္ခသစ္စာပါဘုရားဒီနှစ်ပွဲကိုဖြင့်ဆယ်နိုင်ွေဆယ်ပါးသာလဲဥပါဝုန်နေရာကြားပါဘုရားဒါဥဒ္ဓကုအမဂန်လုက္ကမမှာရေးကြည့်ပါလေဒုက္ခကတိငင်းကျင်တဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှလုံးဟာအရေးကြီးမှတ်ရပါဘုရားဒီပြမတိရေယံပါွယ်ရုံဝိဇ္ဇာပါဗျာ။ဝိဇ္ဇာပါလို့ရှိရင်ဖြင့်ရုပ်ဒေနံလေးခွဲ။ရုပ်ဒေနံလေးခွဲပြီးဒီကရဩနန္ဒမကလည်းသူ့ကဘလောက်ပါလိမ့်မယ်မေးဖြစ်ဖြစ်ဖြစ်။မှန်ပါပါ။အဲရုပ်ဒေရုပ်ဓမ္မလေးမေးလိုက်သူ့ကဘလောက်ပါလိမ့်မယ်ဖြစ်ဖြစ်ဖြစ်။မှန်ပါပါ။သဘောကျလား။မှန်ပါပါ။အဲဒီလိုတရားဓမ္မတွေကခွဲနေတဲ့တရားကိုပဲညာနဲ့စီစစ်ပြီးကြည့်လိုက်ဒီကရမှာပြန်လိုက်ပြန်ရှိလာတဲ့ခါကျတော့အမကြီးကဆက်ပြတ်ဆက်ပြတ်နဲ့ဖြစ်ဖြစ်ဒီဟောလာတယ်။အမပါဘုရား။ဒီလိုဒီလိုဟောလာလို့ရှိရင်ဖြင့်အဲဝိဇ္ဇာပါသွားပါ။အမပါဘုရား။ဒါပြန်ဉာဏ်ပေါ်ပွင့်နေတဲ့ဝိဇ္ဇာပါ။ပါပါဘုရား။ပါတော့တော့ဘာတွေတွေ့ဖြစ်ဖြစ်ဖြစ်ပါဘုရား။ဒီပြတ်ပါသေးသလား။အမပါဘုရား။အဲဒုက္ခသစ္စာရင်တွေ့ရတယ်။အမပါဘုရား။ဒီကဘယ်တော့မှမတွေ့ဘူး။အမပါဘုရား။နိဗ္ဗာန်ပြုံးနေမတွေ့နိုင်ပါဘူး။တရားဓမ္မတို့ဖြစ်ပြတွေ့ဖို့ရာဓမ္မမနေကျိုးစားရ။ဖြစ်ပါပါဘုရား။နိဗ္ဗာန်ကုန်နေတဲ့ဖြစ်ပြကြီးကြောက်သွားဖို့ဆိုတဲ့ဥစ္စာလည်းတော်ဝေးပါလေ။ဖြစ်ပါပါဘုရား။အဲဒီတဲ့ကကျိုးတော့ဘဝဆိုတဲ့လူစုကကျိုးစားလိုက်တဲ့အခါကျတော့ဒီဖြစ်ပြဟာဖြစ်ပြပဲမြင်နေတာလေ။မှန်ပါဘူး။နောက်ကျတဲ့ဖြစ်ပြဟောမုန်းကြရွံ့ကြတရားပဲဆိုတော့ညာငါပဲလောက်လာတာပဲ။မှန်ပါဘူး။ညာလို့လာတာညာထဲလာလို့ပဲဆိုတော့ဘုရားကုက္ကနာဖြစ်ဖြစ်ဘယ်တော့မှမမြင်ဘူးဘုရားမှာဝေးစွာမှန်ပါဘူးဘုရားပြန်ကြလေဝိဇ္ဇာကပါသွားလို့ဖြစ်ဖြစ်ကလေးများမုန်းမှန်ပါဘူးအဲ့ဒီဖြစ်ဖြစ်ကလေးတွေမုန်းတာတဲ့ခါကျတော့ကိုရှုကိုရှုလို့တရားကျွဲလို့သတိပေးရမှန်ပါဘူးဘိုးပြီးဒီကလာအားဆိုင်ရှုစမ်းပါသတိရှုလိုက်တဲ့အခါဟောဖြစ်ဖြစ်တခြားမှမဟုတ်ခဲ့ပဲတဲ့ကိုဒုက္ခကြီးပါလားမှန်ပါဘူးဉာဏ်ပေါ်ချက်ဉာဏ်ပေါ်ချက်ပေါ်ချက်ရတဲ့ကဒုက္ခဖြစ်ကယ်လို့လဲဉာဏ်နဲ့မှလဲသင်ပါရောဒါကြွယ်ဖြစ်တဲ့ဒုက္ခသစ္စာကြီးကြောက်ွယ်ကြောက်ပါဘုရားကြောက်ွယ်တော်ရင်းနဲ့တွေ့နေတဲ့နိဗ္ဗာန်သတ်ဖို့မှန်ပါဘုရားဖြစ်တဲ့နေရာမှာဝင်သတ်ဖို့တာမှန်ပါဘုရား
ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒါဖြင့်နိဗ္ဗာန်ဘယ်လိုကွယ်ရလဲ။ဘုရားတရားပါဗျာ။ရှင်းပြီ။ရှင်းပါဗျာ။ဖြစ်ဖြစ်ဒုက္ခသစ္စာဘယ်လိုကွယ်ကြလဲဝိညာဉ်ပါဗျာအဲဝိညာဉ်တော့တဏှာတော့ကွယ်တယ်နော်ဘာအောင်သဘောပါပါဗျာဒါဖြင့်ဒီနှစ်ခုမလာနိုင်နိဗ္ဗာန်တော့ပြန်မတွေ့ပါဘူးပါဗျာဝိညာဉ်မတော်လာနိုင်နိဗ္ဗာန်ပါဗျာဒုက္ခသစ္စာမကျော်သွားနိုင်နိဗ္ဗာန်ပါဗျာရှင်းမလားရှင်းပါဗျာတော်လာနိုင်တဲ့ပုဂ္ဂိုလ်ကြရလဲကျေဇူပဲဝိဇ္ဇာကြောင့်မကွယ်ပါဘူးဉာဏ်ခန္ဓာဆက်ရင်ဖြစ်တဲ့လာတွေ့ပါပါပါဖြစ်တဲ့လာတွေ့ပြီးကျေဇူဖြစ်တဲ့ကလေးတွေကကိုဉာဏ်နဲ့ဆက်တော့ဒုက္ခသစ္စာပဲဆိုတော့ဖြစ်တဲ့ကျွယ်သွားတာပါပါပါကျွယ်ခန်းနိဗ္ဗာန်တွေ့တာပါပါပါရှင်းမလားရှင်းပါပါဒါဖြင့်နိဗ္ဗာန်တွေ့ခြင်းဘယ်နှချက်လံလို့ပြရပါပါလိမ့်ဖြစ်ဖြစ်ပါပါကျေဇူရောဘုံကွယ်ဖြစ်တဲ့ဘုံကွယ်တဲ့ဝိဇ္ဇာကိုတော်လံပြရပါပါဒုတိယဒုက္ခသစ္စာကြီးကိုကွယ်နေတဲ့ဒုက္ခသစ္စာကကွယ်နေတဲ့အတွက်ဒုက္ခသစ္စာကိုဒုက္ခသစ္စာစစ်ပြဉာဏ်နဲ့မှသုံးပြည့်စေကြမှာဒီကွယ်ကြီးဟာရက်သေးတော့မှာဒုတိယဆက်သွားမှသာဖြင့်နိဗ္ဗာန်ဟာလက်လာကြီးပေါ်လာလိမ့်မယ်တရားကျွန်းနှမပေါ်ပါရှင်းပါရှင်းရတောင်းလေဒါဖြင့်အကုလမာတန်အကုလပိတာတို့ပြောကြတယ်ဒါအလုတ်ရှင်ပြလိုက်တာပဲဥပါဝိမှန်ပါပါဗျာ။တိုင်းကံနဲ့ပဲနကုလမာတန်နကုလပိတာတွေဘုရားလောင်းကြီး1500ဟိုလိုက်လာလဲပြေလဲပြေပြေနေလိုက်နဲ့နေလိုက်ရတာတရားကျော်မောင်ဝတ်တော်တို့1500တိုင်တိုင်ပဲဖြစ်ပါလိမ့်မလို့ပဲကျောင်းပါလိမ့်မလို့အပေရေကများလာကြည်လားဆိုတော့လက်တယ်ရှားကြပါရောအသေးသေးများနေသေးများနေပါလိမ့်မယ်လက်တယ်ရှားတော့မသိတာနဲ့ပြုကျင်တာပြုလို့မှန်ပါဗျာနံပါတ်1သွားကြည့်မှန်ပါဗျာမသိတာနဲ့ပြုကျင်တာပြုပါဗျာမသိကြတော့ပြုလို့ကျင်တာရမ်းပြီးပြုလို့မှန်ပါဗျာရမ်းနေပြုလို့တော့ဒီဘိုးကြီးရဲ့ခွာယူဝန်ကောင်းထဲမှာဘုရားလမ်းဆန္ဒ1500မှန်ပါဗျာ1500ပါတစ္ဆာမှန်ပါဗျာသောမယဒုက္ခသစ္စာကြီးနဲ့နေရတယ်ဆိုတာသဘောကျတာ။သောမေဒါပြန်သောမယဒုက္ခသစ္စာနေရတာဒီကားလို့ဆိုရင်မသိပြန်နဲ့ပြုလို့ရှင်တာပြုလို့လို့ဆိုတဲ့လက်တွေပေါ်လာ။နောက်ဒီဘုရားဘုရားဝိညာဉ်မှာသောမယနေပြီးကြတာတခြားသောဘုံကောင်းတွေမှနေတာ ਈ လာတယ်။နားပါဘူး။သူတော်နာမေရမယရဘုံကောင်းမြတ်ပါလေနေရမှာပုတ်ခဲ့ဟုတ်ပါဘုရားအဲဒီလိုနေတာကြည့်ပြန်တော့လေဒီဘုရားလောင်းကြည့်ခန္ဓာငါးပါးဘုရားတော်ကြီးမှန်ပါဘုရားဘာတွေပေါက်ပွားလို့ဘုံကောင်းကြောင်းရပါလိမ့်မလဲမေးပြန်ရင်ဘုရားပေါက်ပွားရပေါက်ပွားအဲဒီသုံးနံပါတ်ကြီးပေါ်လာမှန်ပါဘုရားဘာသဘောကျကျတော့သနာဥပါဒံကမ္မဘုရားလေပေါ်တော့ပါဘုရားသနာဥပါဒံကမ္မဘုရားလေကပေါ်ပြီးကြလာလာတော့တခါလေဒီဘုံကောင်းကြောင်းတာကြောင်းပါဘုရားမပြောင်းဘူးကြောင်းပါဘုရားအနာဂတ်ဘုရားပြောင်းချောင်းပါဘုရားကြောင်းပါမှာလေဓမ္မတို့ကြောင်းပါဘုရားကြောင်းပါမှာလေဇာတိဇရာမရဏတွေနဲ့ဘုံကောင်းပြောင်းပြီးအနာဂတ်ဘုရားရောက်ရောက်ပါဘုရားရောက်တဲ့အရာများတော်တဲ့သူသည်ဘုရားသူတို့ဘဘုရားရဲ့ကျင့်ကိုမကျင့်သေးတော့တခါပါပြည့်ပြန်ပါလိမ့်မယ်ဆိုပြီးအမေးထုတ်ရပါလိမ့်မယ်ဟုတ်ပါဘုရားတခါပါပြည့်ပြန်တော့မေးထုတ်တော့ဒီမှာမသေးခင်သူဒီဒီတရားတွေလုပ်ကြတာလုပ်ပါဘုရားလုပ်ခုလားလုပ်ပါဘုရားမသေးခင်ဒုက္ခသစ္စာတွေကသမုဒိယသစ္စာပေါက်ပွားပေါက်ပွားပါဘုရားပေါက်ပွားရတာသေဒီကမ်းမဲ့ဒီဒုက္ခသစ္စာကြံရပါဘုရားရှင်းမလားရှင်းပါဘုရားဒါဖြင့်ဒီကကျွဲဒီပြိဋ္ဌာသမုပ္ပါဒ်တဲ့သမုဒိယနဲ့ဒုက္ခသာဆက်နေတာနိရောဓသစ္စာနဲ့မဂ္ဂသစ္စာလုံးဝမပါဘုရားရှင်းပါနေရတာသစ္စာနဲ့မကသစ္စာတော်ပါဘုရားဒါဖြင့်တရားကျော်တို့ဘမ္မတော်တို့နောက်တုန်းကတပည့်တို့ဘယ်သစ္စာနှစ်ပါးနဲ့နေခဲ့ရပါတော့လို့ကိုယ့်ကိုယ်ကိုစဉ်းစားရှေ့ကြဆောင်သမုဒိယနဲ့ဒုက္ခနဲ့နေခဲ့ရသမုဒိယပြီးဒုက္ခဒုက္ခတွေကသမုဒိယပေါက်ပွားပေါက်ပွားပြီးပါလာတယ်အဲဒီဒုက္ခတွေကပါပေါက်ပွားလည်းတော့ပါလာတယ်ဒီလိုကြီးတဲ့မှန်ပါဗျာဒီလိုကြီးတဲ့နေတယ်ဆိုတာတော့ဖြင့်ဒီနေ့နဲ့သဘောကျမှန်ပါဗျာ
တော်ဆိုးပါဘုရားတရားဓမ္မတို့မသိတဲ့ပုဂ္ဂိုလ်ကြောင့်ပါဖြင့်တရားကျွေးသေသနာပြတော်ကောင်းပါဘုရားဘောဝတော်ကသနာချာသနာပါဘုရားပုဂ္ဂိုလ်တိုင်းသာဖြင့်တရားဓမ္မတို့သူများသနာတာကိုနောက်မှသနာပါတော့ဥပါဟုတ်ပါဘုရားကိုယ်အနာကိုခုပြလိုက်ပါဦးကိုယ်တမှုရနဲ့ကိုယ်ဒုက္ခဇတ်သိမ်းပါဘူးမှန်ပါဗျာရှင်းမလားမှန်ပါဗျာဘာလို့ကြာကိုယ်ဒုက္ခဇတ်သိမ်းပါဘူးမှန်ပါဗျာဒုညာကိုအတနာမစောပါနဲ့ဟုတ်မှန်ပါဗျာတကယ်ကျေကိုယ်ကိုယ်တနာလိုက်ပါဘူးမှန်ပါဗျာဒါလို့ပြောပါကိုယ်ဒုက္ခဇတ်သိမ်းပါဘူးဘုရားကနောက်ပါဗျာနောက်မှတနာပါဆိုရက်ကြလားပေါ်လာဘူးလားမှန်ပါဗျာဘာကြောင့်လို့ဆိုတော့ဘယ်မှာမင်းမင်းကြီးလေးပဲဟိုညာမီးအတွက်ဘူးနေလို့ရှင်းချင်းဘူးစဉ်းစားကြည့်ပါလူကင်းလေးယုံမှာမဟုတ်ပါဘူးယုံပါမယုံပါဘူးဘယ်ညာမီးကလောင်လုံးရှိတယ်ဘူးကိုယ်ကိုယ်ပဲညာငါပြေးသွားကြတယ်ဆိုညာသလားအဟုတ်ပြေးမှာမဟုတ်ပါဘူးဘယ်ညာဖြစ်နေရဒီမှာလေအဲ့ဒီစိတ်ကိုပဲတကယ်ကျွေးရကိုမီးကိုသိမ့်ပါဦးမှန်ပါဘူးသဘောကြ။ကြားပါဘူး။ဒီမှာဒုညာမင်းနှိမ့်မှန်ပါဗျာ။ရင်းမလား။ကြားပါဘူး။ဘာလို့ ਆ ။ဘုရားရှင်ပါဗျာ။ဘုရားဆိုတာဇာတိမလာဖို့အရေးကြီး။မှန်ပါဗျာ။ဒီဘက်က၅ခုဆိုဒီဘက်က၃ခုဆိုမလာဖို့အရေးကြီး။မှန်ပါဗျာ။ဒါနဲ့ဒါဖြင့်ငကုရမေတ္တာငကုရတိတ္တာတို့ဝန်းထဲမှာနေခဲ့တာတွေဟာဘုရားတော်ကြီးသည်နံမဲကဘုရားလောင်သုတ္တနဲ့တန်းသူဖြစ်ပါဘုရားဒုရဝိဇ္ဇသံဃာရဓမ္မပါဘုရားသနာဥပဒံကမ္မဘဝရဲ့အာထုကမ္မပါဘုရားကျဲမလားကျဲပါဘုရားဟောင်းလေးကနဲ့ဘုရားသခင်ကိုရမေကြီးကသူဘုရားဖြစ်သူရောက်တယ်လို့ဆိုရောက်ပြီဘုရားဘုရားဖြစ်သူဘယ်တော့ရောက်ပါလိမ့်မလဲလို့မဲလို့ကျင့်ခြင်းဒုက္ခသစ္စာတွေကသမှုရိယမပေါက်ွားလို့ဘုရားဖြစ်တယ်။မှန်ပါဗျာ။ဘုရားဘယ်လိုကြောင့်ဘုရားဖြစ်ပါလဲ။မှန်ပါဗျာ။ဘုရားဖြစ်ပါဗျာ။ဒါကပါသေတယ်။မှန်ပါဗျာ။ဒါတွေမပေါက်ွားတာ။မှန်ပါဗျာ။ဒါတွေမပေါက်ွားတော့ဘာဖြစ်။ဘုရားဖြစ်ပါဗျာ။ဘုရားတို့ပြောကြပါဦးဒီကနေ့ဒီသေးကဒီကြီးကလည်းဒါတွေမပေါက်ွားဘူး။မှန်ပါဗျာ။နေသေးကသုံးမပေါက်ွားရင်ကြည့်ဦးလားပြပါဦးနေ့သေးကသုံးမပေါက်ကွာရတယ်ရှင်းပါပါဘာပါရမီတွေပါလို့မလို့ပါဘူးဒါနဲ့ပေါက်ကွာဖို့ရည်မှန်ပါပါဒါပေါက်ကွာရင်နောက်ခံလာပါပဲမှန်ပါပါရှင်းကြဒါရင်အလုံးစင်စင်သိပါလားကိုယ်ဆိုတာသိမှလာရင်လေဒဂရမတို့မှတ်ပါတဲ့ဒီကိုယ်ကိုဒိဋ္ဌိတဏ္ဍာနဲ့မဆွဲနဲ့လို့ဆိုမှန်ပါဗျာကိုယ်ဆိုရပါပါလေခန္ဓာ၅ပါးဒေသရလုပ်ပါကိုယ်ဆိုရပါတော့ခန္ဓာ၅ပါးကိုယ်ရှိတဲ့ခန္ဓာ၅ပါးမှတ်ပါမှန်ပါဗျာဒီပဂရိမြင်ကောင်းတဲ့ကိုယ်ကြီးကိုလို့ဒါတည်ယူလိုက်ပါမှန်ပါဗျာဒီဘက်ကနာဝိညာဉ်ခန္ဓာသင်္ညခန္ဓာဟုတ်လားဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုဆိုရတယ်ကိုယ်နာတော်လဲဘုရားကစိတ်မနာဘူးနဲ့သဘောကျကိုယ်နာတော်လဲစိတ်မနာဘူးနဲ့ဆိုတာဒဂရမတွေကနိဗ္ဗာန်ရောက်တဲ့တရားပဲစိတ်မနာဘူးနဲ့ဆိုတာဒဂရမတွေကတဲ့နောက်ကိုပဲလို့ယူတော့ဒီကနာ၅ပါးရှိဟုတ်လားမှန်ပါဗျာငါ့ကိုပဲလို့ယူသိခြင်းဒီတရားလားနာမပါဗျာသနာရိဟိလားဘုရားသနာရိဟိလားဆိုတော့ဘောကြာပါဗျာဒါသနာဒိဋ္ဌိပဲဆိုနိုင်တယ်မှန်ပါဗျာဒီကနာ၅ပါးကိုငါ့ကိုပဲဆိုရင်သနာဒိဋ္ဌိပါဗျာသနာရိဟိလားပြီးကူးတော့မှန်ပါဗျာကူးတော့ပါဘောကြာအဲ့ဒီတော့ဒီကနာ၅ပါးကြီးကသူကစစ်တပ်ပြက်တပ်သေဒ္ဓဘူရဏာတ္တမှန်ပါဗျာကိုယ်ရနာလာသေးတာကကိုယ်ရနကွာငါခံတာကြီးလုပ်တာမှန်ပါဗျာငါပိုင်နာဆိုင်လုပ်တာမှန်ပါဗျာသူကတော့ကိုယ်ရနာကသေးတယ်မှန်ပါဗျာသဘောကျလားမှန်ပါဗျာဒီပုဂ္ဂိုလ်ကလည်းတရားဓမ္မတို့ကလည်းငါခံတာငါ့ကိုငါပိုင်တယ်မှန်ပါဗျာတရားဓမ္မတွေလုပ်တာကဘယ်နဲ့လုပ်မှန်ပါဗျာ
ငါကိုငါပိုင်တယ်ဆိုတဲ့ဒိဋ္ဌိနဲ့လုပ်တယ်။မှန်ပါဗျာ။ဒိဋ္ဌိနဲ့လုပ်တာတော့မှခန္ဓာငါးပါးကြီးကဖြတ်တော့ပေါက်ပြန်ပြည့်စည်။မှန်ပါဗျာ။ရှင်းမပြရလေချင်းဆိုတဲ့စိတ်နာတာတွေပေါ်လာ။မှန်ပါဗျာ။ရှင်းမပြရလေချင်းဆိုတာဘာတွေပေါ်လာ။သိပါဗျာ။ပေါ်ပြန်တော့ပေါ်တာကငါကိုငါလုပ်တာလို့ပေါ်တာ။ဒါအပေါင်းရေးကြည့်ပါလေ။ရေးပါဗျာ။ဒါရေးကြည့်ပါလေ။ကိုနာတော့လေစိတ်မနာနေနဲ့ဆိုတော့ဆိုင်စိတ်နာတာကိုတကယ်ကျေရှင်းဘင်းကပြောရ။စိတ်နာတာကိုရှင်းဘင်းကပြောနေရ။ဘယ်ရောလဲကိုနာတော့လေစိတ်နာနေရ။အဲ့ဒါစိတ်နာတဲ့ပုဂ္ဂိုလ်များမှာဘယ်နဲ့ကြောက်ပါလိမ့်မလဲဆိုတော့ဘုရားကထွက်လာ။ရှင်းပြီ။ဒီခါက၅ပါးကြီးကိုပါလို့ခေါ်တယ်။ငါ့ကိုငါ့အလုပ်။ဒီခါက၅ပါးကြီးကပေါက်ပြန်ပြည့်စည်သွားတော့ဒကာဓမ္မတွေဘယ်နဲ့ပြည့်။သိနာပါဘုရား။ရှင်းပါပြရတယ်။ဒီလိုရှင်းလိုက်မှမရှင်းဘူး။ကျုပ်ရင်ရှင်းမရသိနေရရှင်းလာတယ်။နာပါဘုရား။ဒီငယ်ကတားမရသိမရဖြစ်လာ။ဘာဖြစ်လဲ။နာကုံငါ့အလုပ်။ရင်စားလိုက်။နာကုံငါ့ငကူကမဟုတ်တဲ့ကြီးကိုခင်ဗျားတို့ကငါးဝါငါးကျွားလုပ်တာ။နာပါဘုရား။ငါးဝါငါးကျွားတောင်းမမကတကယ်ပိုင်တကယ်ဆိုင်လုပ်တာ။နာပါဘုရား။အလုပ်ဘူးလား။နာပါဘုရား။အဲ့တော့လုံတုံးကလွဲခဲ့လို့မိုးပွဲဆင်ရမှန်ပါဗျာလုံတုံးကလွဲခဲ့လို့မိုးပွဲဆင်ရမှန်ပါဗျာဘုရားတဏှာရိနဲ့ဆွဲနေလို့မိုးပွဲဆင်ရမှန်ပါဗျာရှင်းမလားမှန်ပါဗျာတဏှာရိနဲ့ဆွဲနေလို့မိုးပွဲဆင်ရမှန်ပါဗျာမိုးပွဲဆင်ရတယ်ဆိုတာပေါ်ကြမှန်ပါဗျာဒါဖြင့်ဘုနာပြီးသိနာတဲ့ပုဂ္ဂိုလ်များမှာဘယ်လိုကြောက်ပါလိမ့်မလဲမှန်ပါဗျာငါကုံငါ့အရံငါကွဲဆင်ရှင်းငါကုံငါ့အရံဘယ်နဲ့လဲငါသာမရငါငါမောင်မမဟုတ်လားဒီခန္ဓာကြီးနဲ့ငါပိုင်ငါဆိုင်ဒီလိုမနေဘူးလားမနေပါဘူးအဲ့တော့မဟုတ်တာငါကွားမှာဒီခန္ဓာငါးပါးကြီးကဒကာဓမ္မတွေပြည့်တယ်သင်ဝိဇ္ဇာသင်္ခါရကလုပ်တယ်ခင်ဗျားတို့လောကကဒီတန်းတူတူစသပိုင်းကလေးမပါပါဘူးပါပါလေပါပါအပါရာကြီးရောက်ရဘဝကြပါခင်ဗျားတို့တဏှာကဝန်ခဲ့ကနေပြီးကငါ့ကိုငါ့အလုပ်တရားကြီးပါလိုက်ပါခင်ဗျားတို့လက်ခံကြတော့သေချာဒီပြိဿသမုပ္ပါအဝိုင်းချီစမ်းတော့ဝိဇ္ဇာပါပါဝိဇ္ဇာသင်္ခါရကလုပ်ကြရင်ဒကာဓမ္မတို့ကိုယ်ကဈာန်ကဝင်ရှုပ်ဖို့မလို့မလို့ပါဘူး။ဘုရားလို့ခေါ်တာလေ။ဈာန်ကကိုငါအားလည်းလုပ်ဖို့မသိဘူးစင်ရှင်းသိပါဘူး။အခုတော့ဒီလိုမဟုတ်ပါဘူးခင်ဗျာဒကာဓမ္မတွေ။ဘုရားလို့ခေါ်ရစီစီငါ့ဖြစ်ချင်မှန်ပါဘူး။ရှင်းမလား။ဘုရားလို့ခေါ်ရတဲ့ဖြစ်ချင်ကိုငါ့ဖြစ်ချင်ငါပိုင်တယ်ကွာ။ဒကာကျော်တို့ကရဲတင်းနေကြီးဒီဒိဋ္ဌိရဲ့ပါဏာယေတဏှာယေတွေနဲ့ဟမ်ယေတိငါကုငါဘွားလို့မဆိုဘူးဘုရားပါဘုရားအဲဒါခန္ဓာတွေကပေါက်ပွားတယ်ဒီခန္ဓာတွေကပေါက်ပွားတာပေါက်ပွားသေးလားပေါက်ပွားတာရှိပါသေးတော့တဲ့ပေါက်ပွားတာခင်ဗျားတို့ခင်ဗျားတို့မသိလို့ပေါက်ပွားတာကိုပေါက်ပွားရုံနဲ့ပြီးရင်လည်းအတော်သားပေါ့ရှင်းမလားရှင်းပါဘုရားဆိုဒီခန္ဓာငါးကြီးကဥပေနာပဲသိပေးတဲ့ရှင်းပါဘုရားဘယ်နဲ့ကြောင့်ငါကငါအလုပ်ထားတဲ့တဏှာကဘယ်နဲ့ဖြစ်သွားဒီမှာတရားကိုဒီမှာပြရလေချင်းဆိုတော့စိတ်နာတာတွေမလာဘူးဒါဖြင့်ခင်ဗျားတို့ကိုနိုင်စိတ်နာစီနဲ့ဆိုတာနဲ့လွဲကုန်လွဲဘူးလားကိုနိုင်စိတ်နာစီနဲ့ဆိုတာကကိုနိုင်စိတ်နာစီနဲ့ကွာသူ့ကကြီးခေါ်ခင်ဗျားတို့ကိုနာတော့စိတ်နာပါဘူးဩခင်ဗျားတို့ကဘယ်နဲ့ရပြီစိတ်နာကြီးလာရပါလိမ့်မလဲတဲ့တခါကျွဲစဉ်းစားကြပါဘုရားလို့ခါတဲ့จิตကြီးကိုခင်ဗျားတို့ကြားရတယ်ဒီကရာငါ့ကိုငါငါပိုင်ငါဆိုင်လို့ခါလို့ပေါ်လာဒါဖြင့်ခင်ဗျားတို့မျိုးရည်ကြားကျင်လို့ခင်ဗျားတို့ငါ့ကိုငါဟာလို့သိသိခါမျိုးရည်ဒီသူများပေးတဲ့မျိုးရည်လားတဲ့ကိုမွားကြောင့်ရတယ်မျိုးရည်ဒါရင်ညည်ကြနေရဲ့ဒီတကယ်ဆိုဗနာကလားဗနာကလား
ရေပြောပါတော့ကလည်းခဲ့ရတယ်ဘာလဲခင်ဗျာ။ငဲနေကြမလို့ပါဘူး။သာမန်လူတော့ပါဘူး။ဘလားလို့မလို့ဘူး။ပါပါဘုရား။ဘာကြောင့်ကုမြတ်ပြည့်ကြီးကိုနတ်ပြည့်ကြီးလို့ဒီငွေချင်းချက်။ပါပါဘုရား။ဘယ်နဲ့ဆိုကြလဲ။ကုမြတ်ဆိုတာကဝိဇ္ဇာသင်္ခါရကလုတ်တာ။ပါပါဘုရား။ပိုင်နာကဝိဇ္ဇာသင်္ခါရကပိုင်နာ။ပါပါဘုရား။သူတို့ထားလို့သူပိုင်နေ။ဝင်တဲ့ကသနာကဓာကြီးကငါ့ကိုငါ့ဟာပဲ။မှန်ပါဗျာ။ဆိုတော့ခင်ဗျားတို့ခဲတာခင်ဗျားတို့ဘယ်နဲ့သင်ကြ။မှန်ပါဗျာ။ကဲခင်ဗျားတို့သင်ခြင်းလို့ရှိရင်နောက်ချင်းကောင်းကောင်းလေးဒီခင်ဗျားတို့ခဲတာငါ့ကိုငါ့ဟာလုပ်ပြီ။မှန်ပါဗျာ။ဆိုတော့ဒီကနာကြီးကတော့သင်္ကိုကသဗ္ဗေသင်္ခါရနိစ္စသဗ္ဗေတ္တခါရဒုက္ခသဗ္ဗေဓမ္မအနတ္တ။မှန်ပါဗျာ။ဆိုတော့သူကဘာပြန်လဲကြည့်ရော။မှန်ပါဗျာ။ဘုရားပြည့်စည်တာငါ့ကိုငါ့အလုပ်ထားတဲ့ပုဂ္ဂိုလ်ကငိုချင်းဆိုင်ပါပါပါဘုရားဘုရားဘာဖြစ်ဘုရားဘုရားဘယ်ရင်ကြတော့ဘုရားငါ့ဩကျမဖြစ်ရလေလို့ကူညီပေးကြလားတဲ့မင်းကြီးကပဲလို့ပြောမိကြလားမင်းတို့ကဘုရားကိုပြောတယ်ခင်ဗျားတို့ကတော့တော်ဖိုးလို့မပြောဘူးတကယ်ပြောတော့ဒီကျတော့တော့ဆောင်ပြီးသေးလားတော်ပါပါအဲခင်ဗျားတို့ကလည်းဒီလောကနဲ့မကာလဆက်သွားစားနေကြကျုပ်ကရည်ရွယ်ပါလားဒီလိုဖြစ်နေတာဗျာဒီလိုဖြစ်နေတော့ခင်ဗျားတို့လောကကလည်းမကာလဆက်စားကြတော့မဟုတ်ဘူးကိုယ်ဟိုးကဒီလိုသိမ့်သီးထားလို့ဒီစီဘွားထွက်ကိုယ်ကဒီလိုသိမ့်သီးထားလို့ငါပြက်ဒီလိုဆွေးနေတာမတင်ဘူးဆိုသူကလည်းငါနဲ့လားအခုဒီလိုပြည့်သွားတယ်ဆိုတော့ငါပဲစိတ်ကောင်းမလို့နာရတကယ်တကယ်နဲ့သွားသွားပါဘူး။ဟိုယူနဲ့အကူကြီးတဲ့အယူနဲ့သူတို့ပါပါပါ။ဘဝတည့်ရဲ့ယူကြီးကသွားဝဲပြီးတော့သူတို့ပါပါပါ။ဒီနေ့သိပါပါ။ဒါရင်ဘယ်ယူကလာတော့မေးပါ။သိပါပါပါ။ဒီနေ့ပါပြီတရားဓမ္မတွေ။ဒါင်းတရားဓမ္မတွေမသားများမေးတဲ့အခါကျတော့ခင်ဗျားတို့ဘုရားဒုက္ခရောက်နေတဲ့အခါသွားမကျိုးတဲ့ကံနဲ့အရယ်ဆုံးတဲ့တည်းနင်းလို့သွားနေတဲ့အခါကျတော့ဒီအကျွေးမကင်းတရားတွေကြောင့်ဘောမမေးရဘူး။မေးရမေးရပါဘူး။ဘယ်နဲ့နေတော့ကြီး။ဘယ်နဲ့နေတော့ကြီးငါလည်းစိတ်မကောင်းလို့သွားလို့နေနဲ့။ဟုတ်လား။ငါစိတ်ကောင်းယူနေရမယ်လို့ပဲရှိတယ်။ငါစိတ်မကောင်းလို့ဆိုရင်မနဲ့မေးပဲ။အဲ့ဒါသင်္ကောင်းလို့ငါသွားပြောမနေလို့အခုတရားပြောတဲ့လူတွေကတော့ဘုရားကျေးဇူးကြီးဟေးမဆုံးနိုင်ဘူးလားငါသင်္ကောင်းလို့ဆိုတဲ့ကသူသင်္ကောင်းလို့မကောင်းအမှုတွေသင်္ကောင်းလို့ဘေးကပုဂ္ဂိုလ်လည်းသင်္ကောင်းဘူးလို့ဆိုတဲ့ပြင်ဘေးကပုဂ္ဂိုလ်လည်းခန္ဓာသင်္ပိုက်တာဘုပုဂ္ဂိုလ်လည်းသင်္ပိုက်တာလို့ငိုပွဲခြင်းဒီပုဂ္ဂိုလ်ကလည်းသင်္ပိုက်တာလို့ငါသင်္ကောင်းမှုပြောတာပဲဒါပြန်တရားကျေမသာသွားပြီးဒီကရလာမေးကြကိစ္စကျုံးလို့သွားမေးတဲ့အခါကျလို့ကျင့်ခြင်းနဲ့မင်းတို့အတွက်ငါလည်းကောစိတ်မကောင်းပါဘူးဆိုတဲ့စာအာယုသုံးမှန်ပါဗျာမကောင်းရဘူးရပါဗျာဒီလိုကောင်းတဲ့ပုဂ္ဂိုလ်ဟာဘယ်တက်ကွညာယူရတယ်ပါဗျာယူရတယ်ဒီကြောင့်ပါပဲအခုကဟိုပုဂ္ဂိုလ်စိတ်မကောင်းတာဟာလည်းငါ့ကိုငါ့ဟာမဟုတ်တာသိပ္ပယ်ပါပါပါစိတ်မကောင်းတာပါပါပါဒီကတော့ကကြားကလောဘချော်ပြီးစိတ်မကောင်းတာလေဒကာကျွေကိုလည်းသိပ္ပယ်ထားလို့သိပ္ပယ်ပါပါပါဒါနာနဲ့မกินသေးဘူးกว่าပါပါပါဟောလားပါပါပါငါလုတ်သားရဲကกว่าပါပါပါငါအမေနဲ့ဆက်တယ်လေဆက်ဆက်လိုက်လို့ချင်းအနည်းကလေးရှိသေးတယ်ပါပါပါအမအတော်သိမ့်တော့ကြလိုက်တာသက္ကညာရဲရလာပြီဒီကလာလာပြီလာပါပါသိမ့်ပိုက်တာရိုးရိုးလာတဲ့အခြေအနေနဲ့ကသိမ့်ပိုက်ခြင်းလားသိမ့်ပိုက်ပါပါဒါကကျိုးလို့ရှာရှည်ရှည်ဆိုရင်တာကက်တော့မကဲဘူးလားတဲ့သိမ့်ပိုက်မှုရှည်တယ်ရှည်ပါမရှည်ဘူးလားရှည်ပါအဲ့ဒါကကျိုးတော့သုံးလေးဒီနေ့ကျတော့ငါလည်းကွာသိမ့်မကောင်းပါဘူးသူအဲ့ခါလိုက်ပါနဲ့ခံရငါရဲ့စိတ်ကောင်းမင်းတော့မင်းစိတ်ကောင်းတာမြင်ရတာငါရဲ့စိတ်ကောင်းနောက်ဆုံးဖြေလေးတော့လာပါရဲ့ဖြစ်တတ်တဲ့အမျိုးပဲ
မလာဘူးလားစိတ်တည်းပြောရဲလို့တော့ငါကျေဒါလေးနောက်ဆုံးလေးပြီးမှတော့မသတ်လိုက်ဘူးလားသတ်ပါလားဆိုတော့ကျင်တတ်လို့လားဟိုလူသက်တာလို့တာဟိုလူသက်တာဒီကောကိုယ်သေးသေးကြံနေတဲ့ကျင်ပြီလားစိတ်နဲ့ကာလာတကယ်ကျေရဟိုလူသက်တာလို့တာဟိုလူသက်တာဒါနဲ့တို့မှဒိဋ္ဌိသင်သွားတာမသင်ပါဘူးဟိုလူသက်တာလို့တာငါတော့ဖြင့်ဆိုပြီးပြန်လာတယ်ဒီလိုပဲလားမလားဘူးလားလားပါဘူးအဲ့ဒါတရားကျွေးဒိဋ္ဌိဘယ်တော့များတယ်ဆိုတာရင်းမိကြရင်းပါပါဘူးရှင်းရှင်းပါဘူးအဲ့ဒါကိုယ်ကနာရေးပါတယ်သိပါပါဘူးနဲ့တရားကျွေးလူစုတွေကဥပမလို့လူစုတွေကကိုယ်နာရင်ပါဖြစ်သိပါပါဘူးအဲဘယ်နဲ့ကြောင့်ပါလိမ့်လို့နာဟုတ်တာမဟုတ်တာနာဟုတ်တာလို့သိပိုက်ထားတယ်ရှင်းမလားရှင်းပါပါဘူးဟုတ်ပါဦးသိကြောက်ကြကောင်းပါဘုရားဒါဘာတတ်နေတာတော့လို့ဘုရားရှင်ဂေါရမကြီးဘာတတ်တဲ့တရားဟောနေတာတော့ဆိုတော့ဒိဋ္ဌိတဏှာတတ်တဲ့တရားဟောနေပါဘုရားရိမ့်နေကြရှင်းပါပါဘုရားဘာတတ်တဲ့တရားရှင်းပါပါဘုရားငါဆိုတာဒိဋ္ဌိငါဟုတ်တာဆိုတာတဏှာရှင်းမလားမဟုတ်တာကြီးသိမ့်ပိုက်ပါဘုရားဒုညာလက်ခါတာဝိညာဉ်သင်္ခါရရလုံးထားတဲ့ခန္ဓာကြီးဒါဝိညာဉ်ရောဒီခန္ဓာကြီးရှိတဲ့ပြိဿကလည်းယခုဘဝကျမှငါငေါ့တာလို့ပြောတာဒီခန္ဓာကြီးလောက်တော့ဒီခန္ဓာကြီးကတော့ပြန်ပြည့်စည်ပါပြီဒီကကျွေးငါငေါ့တာလောက်ထားတဲ့ပုဂ္ဂိုလ်ပဲဖြစ်ရောက်သွားဒီရလေခြင်းဆိုတော့သိမ့်တာလေခေဒါဖြင့်ကိုနာလို့သိမ့်တာရှင်းမလားရှင်းပါဘူးကိုနာလို့သိမ့်တာဩတကယ်ကျေဒါဖြင့်လောကကြီးထဲမှာမဘောဆိုလည်းတော်ရင်လူကြီးတွေရောက်ပါပြီဒီကကြိုးလေးလို့ပို့ကြည့်ပါပြီမှန်ပါပါဘယ်တော့ကြည့်ကြည့်ကိုနာစိတ်ဓာတ်ကြီးပြုတ်ပါလားပြုတ်ပါပါဘုရားဘယ်တော့ကြည့်လဲကိုနာစိတ်ဓာတ်ကြီးပြုတ်ပါလားဘာကံကွာကြည့်ပြန်လဲကိုနာစိတ်ဓာတ်ကြီးပြုတ်ပါလားနာကံကွာကြည့်ပြန်ကိုနာစိတ်ဓာတ်ကြီးပါရံဘွားကြည့်ကြတော့လေသူကကိုယ်ကပါရံကြည့်တာတောင်းမှရှင်းမှုမလဲတာဘူးမှန်ပါဘူးလာသေးတာကိုယ်နာလာသေးတာပါရံကိုယ်နာစိတ်နာပါတာပဲမှန်ပါဘူးနာရမ်းမှာကိုယ်နာစိတ်နာပါတာအဲ့ဒါဘယ်ကလာတာလဲငါငေါ့ကြကလာတာငါငေါ့ကြငါဆိုတာပါပါလိမ့်ငေါ့ကြတရားပါဗျာဒါပြန်ဒိဋ္ဌိကနာသာရှိလို့ရှင်းတယ်ဒကာဓမ္မတို့မူခွဲရရပါဘုရားဒိဋ္ဌိကနာရှိမူခွဲရပါဘုရားကဲဒါဖြင့်မူခွဲဘုရားရှင်လို့ဘာလို့ကဲသာလို့ပဲပြောပါတော့ဒိဋ္ဌိကနာကအရှင်းခိုင်းပါဘုရားမူခွဲဘုရားရှင်လို့ဒိဋ္ဌိကနာပါဘုရားဘာလဲပြုံးဝဲဘုရားရှင်လို့မေးရင်ဒိဋ္ဌိကနာပါဘုရားငါရင်းလေးဘောင်ကိုတော့မရဟုတ်လားပြုံးပွဲပါပြုံးပွဲဖြစ်ဘူးလားဖြစ်ပါပါဘုရားတကယ်ကျေပြုံးပွဲမရှင်းမလားဖြစ်ပါပါဒီနေ့ဘောင်ကိုတော့မရရလားတကယ်ကျေတော့ဘယ်နဲ့နေလဲပြုံးပွဲဖြစ်ပါပါအဲငါဖြစ်ပြီငါကျိုးစားလိုက်ငါကျိုးစားတော့ငါဖြစ်တယ်ဆိုတော့ဥပအောင်ပြုံးပွဲကိုလာရဲ့ဖြစ်ပါပါအဲပြုံးပွဲပြီးရှင်းပါလိမ့်မူပွဲဘာတွေကကြည်မှန်ပါဘူး။ညုံွယ်ကလည်းသနာဥပါဒာမှန်ပါဘူး။ဘိုးဘွားကလည်းဒိဋ္ဌိပါဒာမှန်ပါဘူး။ညုံွယ်ကသနာဥပါဒာမှန်ပါဘူး။ရှင်းမလားရှင်းပါပါဗျာ။ဘိုးဘွားကဒိဋ္ဌိပါဒာမှန်ပါဘူး။သဘောကျ။ညုံွယ်ကနာသနာဥပါဒာသနာဥပါဒာမှန်ပါဘူး။ဒါကကျေသနာဆိုတာသင်တာပေါ့ဗျာ။ဥပါဒာဆိုတော့ကာပြီးပြောတာ။အဲ့ဒါညုံွယ်မူဝဲကတော့ဒိဋ္ဌိဒိဋ္ဌိပါဒ။မှန်ပါဗျာ။ရမ်းမလား။မှန်ပါဗျာ။ယုံဝဲကတော့သနာဥပါဒ။အဲသုံးခုလားဒီက။မှန်ပါဗျာ။သုံးနာပါကုမကု။ကုပါပါဗျာ။မူဝဲမှာပါတော့ဒိဋ္ဌိဒိဋ္ဌိပါဒ။ဒိဋ္ဌိဒိဋ္ဌိပါဒ။မှန်ပါဗျာ။ယုံဝဲကြပြန်တော့သနာဥပါဒ။အဲတခါကျတော့ဒီမြေလေးတော့ဆုံးခဲ့လာတယ်ဆင်။ယုံဝဲဘူးဗျာ။မှန်ပါဗျာ။ဒီရောက်ဆုံးလာတယ်ဆိုတော့ဘာပြောပါလဲယုံပါပါဘုရားယုံပွဲဆိုတော့ဘာပါလဲသာသာပါဘုရားအဲဒီလိုနေကောင်းမှုတယ်သာသာပါဘာဖြစ်ကြလဲ
ပြမဖျားလေးကိုမင်းတို့ဆောင်ဆောက်ကတဲနေကိုမင်းလူကြီးဒီပြီးတော့ငါပြောအောင်မင်းအဆက်ရှိနေတာမလားဘူးလားအေးကရရုံပေါ်နဲ့မဲ့ဘွဲတရားဓမ္မတို့နှစ်က၃ခုတာကြီးမှားပါဗျာခင်ဗျားတို့ဒီဘွဲနှစ်ဘွဲမှလည်းဒီပြင်ဘွဲကလည်းရှားပါလေရှားပါဗျာတကယ်ကျအိမ်မှာပင်ဘွဲရှိတယ်ရုံပေါ်ရမဲ့ဘွဲရင်းမိကြလားအိမ်မှာပင်ဘွဲရှိရုံဘွဲမဲ့ဘွဲဩဒီလိုပဲနေကြတာပဲဒီလိုနေကြတာပဲဒီနေ့ပြန်လာတဲ့နမယာကြည်ပြီးပြီနေပြန်တော့ပြုတ်ပွက်ဒီနေ့ကျတော့သူကသတိရငါသတိရသူကဘွေပေါက်တယ်ငါဘွေပေါက်တယ်မဲ့ဘွဲမလာဘူးလားတော့ဘယ်နဲ့ရောက်ပါလိမ့်တယ်ဒိဋ္ဌိတနာကြောင့်ပါဗျာဒုံဘွဲကတနာဥပါဒါလေသေချာမှတ်ပါပြုံဘွဲကတနာဥပါဒါဗျာမဲ့ဘွဲကဒိဋ္ဌိဥပါဒါဗျာဒိဋ္ဌိဒိဋ္ဌိဥပါဒါရေနေဥလာဥပါဒါဗျာလူရဲရွာရဲနေကြတာတကားကျွဲဒီနှပွဲမှာကွာဗာခင်းနေသာမန်ပါဗျာကိုနာဒိဋ္ဌနာတာကြီးပဲသာမန်ပါဗျာဘောကြကိုနာရင်ဒိဋ္ဌနာတာပါဗျာဒိဋ္ဌနာတာကြီးပဲဆိုတော့ဒီကျိုးကွာမှာလည်းတဏှာဥပါဒါဆိုတာတွေကတရားဓမ္မတွေသင်္သာကြီးတဲ့မကောင်းတဲ့စိတ်သာမန်ပါဗျာအပယ်သွားတဲ့စိတ်သာမန်ပါဗျာမဲရွာမှာကျွဲပြန်လို့ရှိတယ်ဒိဋ္ဌိဒိဋ္ဌိပါဒံကအပယ်သွားတဲ့စိတ်သာမန်ပါဗျာကိုနာဒိဋ္ဌနာကြီးပဲဒါတွေသာမန်ပါဗျာရှင်းကြပါလားပါရည်တဲ့ဗျာအဲ့တော့ဘုရားကဘယ်နဲ့မာရုသူခမည်းတော်ကြီးကိုယ်တော်ကဘုရားကိုယ်နာဆိုတော့စိတ်မလာခြင်းနဲ့ဘုရားကဘယ်နဲ့ကိုယ်နာလဲစိတ်နာလိုက်တာဘုရားဘယ်နဲ့ပြင်းနေမပြောတော့ပါဘူးဗျာတပည့်တော်ကရိုးရဆရာတကယ်ကျေနောက်ကျတော့ဘာမှမပြောတော့ရိုးရနဲ့ကြိုက်တော့ဘုရားရှင်းမလားအဲဒါခင်ဗျားတို့အယူဆုံးမှုရည်ဒီဘုံနာကနေဒီကာလခင်ဗျားတို့လေးကိုကူးမယ်ဆိုတဲ့ရည်ရွယ်ချက်ဟာဧကန်သမြောက်ပေါ်ရောက်သေးဘူးလားဒါပြန်ဘုံနာဘကပြုံးလာပြန်လဲဘုံနာမှာကူးတာကူးပါဘူးမဲ့လာပြန်ဘုံနာလေးရောက်မှရောက်ပါမလားဘုံနာပါသစ္စာသူရတယ်လေးကမောက်တဲ့စိတ်ကနေစိတ်ပိုက်သားလို့ကူးလာတာကိုမောက်တဲ့စိတ်ကနေပါဗျာဒီဒိဋ္ဌိတရားပဲမှန်ပါဗျာရှင်းမလားရှင်းပါဗျာဘုရားကလည်းဟောပါလေကိုနာတော်လည်းစိတ်နာခြင်းနဲ့တရားကြီးအေဝံဖြစ်စေကပ္ပတိသိက္ခိတကံကိုနာတော်လည်းစိတ်ဝင်လာတဲ့အကျင့်ကျင့်ပါမှန်ပါဗျာဟောရဦးလားမှန်ပါဗျာကဲဒါပြန်ကိုနာလို့စိတ်နာလို့ရှင်၃ခုဘုံဘောကြရုံဘဲမှန်ရင်လည်းသုံးခုတာကုပါဗျာမဲဘဲမှန်ရင်လည်းသုံးခုပါဗျာအဲရုံဘဲမဲဘဲအလေလန်းကိုသွားပါမှန်ပါဗျာတရားဓမ္မတွေဝေလန်းလိုက်ကြရုံဘဲမဲဘဲရုံဘဲလည်းခမည်းတော်ပါပါနဲ့မှန်ပါဗျာရုံဘဲလည်းတဏှာဥပါဒါနဲ့မှန်ပါဗျာမဲဘဲကဒိဋ္ဌိဒိဋ္ဌိပါတာနဲ့မှန်ပါဗျာအလေလန်းလိုက်ပါမှန်ပါဗျာအလေလန်းတော့မဲခင်လိုက်ရတယ်မှန်ပါဗျာအလေလန်းမင်းအမလေးဒီလေလမ်းရတခါကျွေးမနှဲပေါ်ရခင်ဗျားတို့ကဒီနှစ်ပွဲကကိုယ်တိုင်ကျင်းတယ်ဒီပွဲမဲ့ပွဲအလေလမ်းလိုက်စမ်းပါဆိုတော့ရောခဲ့နေပြီးပြီးရတော့မလိုက်တတ်သေးစိတ်ကပါဘုရားခင်ဗျားကလည်းငါလေလမ်းကဘုရားဖြစ်ခဲ့ခင်ဗျားကလည်းဘုရားဖြစ်ခဲ့ပါဘုရားဘောဂဝံတည်တဲ့ပုဂ္ဂိုလ်များလေဒီကြရပဲပါပါရှင်းမလားရှင်းပါဗျာခင်ဗျားတို့ကအလွယ်လားကိုမတွေ့မတွေ့ပါဘူးဒီနေ့မဲ့ဘွဲနဲ့ပါပါဒီနေ့ဒီကံတော့သူ့ဘွဲပါဗျာအမလေးဒေးလိုက်ဒီကောင်ပါပါသူ့ဘွဲဒေးလိုက်ဒီကောင်ဒေးလိုက်ပါဗျာအင်းချောကြကုန်ပါပြီဒေးကြောက်ကြတော့ဒီကောင်ကြီးခင်ဗျားလည်းဒေးလိုက်ကြုံကြဒေးလိုက်ပါဗျာခင်ဗျားတို့ကလည်းဒေးလိုက်ဆိုရင်ဒီလည်းမသိဘူးလျှောက်လည်းမလျှောက်ဘူးဘေးကနာရံတွင်ရလိုက်ပြီ။ကျော်ရံတွင်လိုက်ပြီ။မဲရံတွင်လည်းမပြတ်ပါလို့။သွားပါဗျာ။သူအားမရသေးဘူးလည်းငွေယူမယ်ဆိုတော့ပါသေး။မပါဘူးလား။အဲတရားတော်မှလည်းဆဲလိုက်တာဒီနာရံပဲနင်းလိုက်နေတာပဲ။တရားကျေဘေးလမ်းလိုက်တာများ။ယူလာ
မဲ့လားယုံနာဆိုတာလေတဲ့ဇာလူသုံးတော့ဥပါမလို့မလာရေဇာလူသုံးတဲ့အခါကျလို့ရှင်းချင်းကာမဒုက္ခနိကနေရောတာလားကာမဂုဏ်ခံစားရတာမဲ့လားဆိုတာကိုယ်ကိုသိတဲ့ကြယ်လားယဉ်ထုကျန်းကုန်တယ်လားသဘောကျယဉ်ထုကျန်းကုန်တာကိုတွေ့ဘူးကြရဲ့လားအဲ့ဒါကမဲ့လားမဲ့လာတော့ကြည့်တော့ဓာတ်ပုံရိုက်ကြည့်စမ်းခရင်ဘယ်နဲ့နေတော့မဲ့တာပဲယဉ်ကြည့်ကြလားအဲ့တော့ယုံနာကအရဟရဏတို့ကံကုန်နဲ့ပတ်သက်ပြီးရရာဖြစ်ပြီးကြောင့်ကျုံးကြမဲ့လာတာကံကုန်အခက်ဖြစ်ပြီးတော့မှပြည့်ကျယ်ပြီးသွားလို့ကျေလို့ကျေလို့ပြည့်စည်တဲ့အခါမဲ့လာကျင်းလားဘုရားဘယ်လမ်းလဲရမှာကိုင်းကပြန်အလေလန်းကိုပြေးပါတော့မိုက်မရဘူးနော်အလေလန်းဥပါဝေချာမှတ်ပါမှန်ပါခင်ဗျားတို့နေ့နံပါတ်တွေကခန္ဓာ၅ပါးရှိတယ်မှန်ပါဘူးအဲ့ဒါသူတည့်ရှုလိုက်တဲ့ခါကျတော့အလေလန်းတွေကစိတ်ဝေဒနာကြိုက်တာကိုဖြစ်ဖြစ်ရှုမှန်ပါဘူးသူတည့်ရှုလိုက်တော့အာယံကဖြစ်ပြရှုရတာမဲ့မဲ့ခင်တော့တော့ဘယ်လန်းရအလေလန်းရောက်တော့ဒီဘက်ပြုံးလန်းတော့ကူးသေးတယ်ဘုရားမဲလန်းတော့ဘုရားဒါဖြင့်ဒီဘက်ရောက်နေရရောက်ပါဘူးဘယ်လိုရောက်ဝိပဿနာမှတကားပြုံးလန်းမဲလန်းကိုမလိုက်တာအလေလန်းကသူ့ပဲရှိမှန်ပါပါရှင်းမလားရှင်းပါပါဝိပဿနာမဲရန်သွားရင်လောကုတ္တရာမဲဖိုက်မယ်ဆိုတာလည်းတကားကျွင်းညင်းဖို့လိုသေးတယ်ဘုရားကဲလိုက်တာပါလားဒါကခင်ဗျားတို့ဒီလိုမလုပ်လို့ရှင်းရင်ဒီငန်းမဲ့လမ်းနဲ့သေကြလို့ချင်းသံဃာလဲမဲ့ပါဘုရားအလေလမ်းလိုက်ပြီလို့ချင်းကိစ္စသုံးပါဘုရားရှင်းရပါဘုရားဘယ်လမ်းကြိုက်ပါဘုရားသူပြန်သင်္ကြန်ကလည်းမကမ်းတာအကျောက်ဆုံးပဲလို့ပြောတော့ပြောလိုက်ပြီဘုရားသူ့ကြိုက်ပါဘုရားတို့ရင်ကတော့သူ့ကတွန်းနေလို့နေပါဘုရားသူကမဲ့တယ်ဘုရားရှင်းပြီလားသူကသူ့ကလည်းတော့သူ့ဒီမှာရှိတယ်ဆိုတာတို့မသိဘူး။ဘုရားကကြိုက်ပါလား။အမေကြိုက်။ဒါနဲ့ဒီနေရင်မရှိဘူး။ဒါရောအင်ကြီးတစ်ပေါင်းရှိတယ်ဒီမျိုးကိုရှိ။အလေလန်းလိုက်တဲ့ရွာမျိုးရှိရဲ့လား။မရှိပါဘူး။ဒါရင်ခင်ဗျားတို့ကလူကြီးလုပ်ကြတယ်လို့။မှန်ပါဘူး။ကျုံလန်းလည်းရှောင်း။ရှောင်းပါဘူး။မဲလန်းကရှောင်းပါဘူး။အေးကျုံလန်းမဲလန်းဆိုတဲ့လန်းကိုရှောင်းသေးတယ်ကလား။ဥပါဝဖြစ်တဲ့လန်းကိုအလေလန်းလိုက်တာ။အလေလန်းကတော့တာပါဒီနိုင်တယ်။